I want to. ไปเจ็บมาไอ้ยาตารุกันตารุกันตารุกันสุตารุกันสุแล้วไปตัวตารุกันไปแต่ตารุกันสุป่ะตารุกันสุไม่เอาเนี่ยตารุกันสุจะมีมาอ่ะบ่งงงงายอ่ะเฮ้ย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 เฮ
啊，敌人敌人嘛哈！小瓜，啊，这边你走的哟，哇，这边你走的哟，哇，你帮我，这边那个我叫何斌哥，哎呀，免的免的免的哟，免的要免的免的要免的。OK， 啊，就搞定了啦。被被那娃娃把，打中眼打中眼都把。打中眼都。Better than you. Better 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 than you.我喜欢哪里？我喜欢哪里？哪一家？哎，你这裤子我哪里看的？哎，一只一只。你喜欢哪个光机的呢？你喜欢哪个光机的？你喜欢哪个光机的？那地方那玩意儿，地方那玩意儿，好的好的好的，我养个毛的，你那嘛？那个那嘛，他光不来呀？来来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 ，你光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 ，你喜欢 KY 的？啊，我们没有问题。你不要弄了嘛？这样把玩没太阳，这小体呀呢？空气来的嘞，那体的我没有。哎呀，高烟厂，哎是嘛？哎是嘛？哎是嘛？故意弄他的，对啦，阿弟。盖完了，盖完了。Marked a location. Marked a location. Tell me, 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 tell me,那个没，哎，等会嘛，那个丢没咯？换个盖呀！我那边的，他的主。哦，你们看，没有。这张是哪一张？哦，红绿的吧？有。张是哪一张？哎呀，进来，进来！耶耶耶耶耶耶！完了。那那边的没有。好。我录一录。你要干什么？来来来！啊不不不，那个。我给他没到位。这是。我没到嘛。啊，我弄啊，比较大一点的，底下刚好比较弄。八位。不嘛，不嘛，弄一阵。不，你。我这个没变。说，来来来，这快弄歪，这快收歪，这快弄歪，这快收歪，喏。你不嘛掰我，你不嘛接把我，别说，你不嘛接把我。这快弄你，来来。
你那么切单不啦？俾你那么切单？切单。不会阿姆尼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 
အကမင်္ဂလာပါရေဘူရှန်စောရေမင်္ဂလာပါကိုရေရှန်မင်္ဂလာပါခမရမင်္ဂလာပါဖလက်ခေါ်လိုက်တယ်မအားတတ်ပါမယ်ဖလက်ကခေါ်လို့ရတယ်ဘေးပဲသားရေဆုံးပြပါအဒီကအရင်ဆုံးကျွန်တော်ကိုရှင်သွားရမှာဩဒါဒီဒီအချိန်တက်တာလာပဲဒီဆောင်းမှာအမချုံနေပြန်ဦးစကေးစီအိုးတဆေတဆေရစကေးနေတိုးနေထိုးပြီးသားကူတာကအမွေကြီးမိုင်းမိုင်းနေဖို့မိုင်းနေရှိမရှိမစကေးပြီးသွားတယ်ကိုကြီးချိန်ပါရှိမတည်ပြီးသွားတယ်တော့ဒီမှာ This way to the play zone This way to the play zone တက်ပြီအကောင်မလုံးဘူးရအကောင်မလုံးဘူးအတေအကောင်မလုံးဘူးအော်ဖွဲဝါတက်ပြီလေအော်ဖွဲဝါတက်ပြီလေအော်တော်ရတေးတဲ့ကောအဲ့ဘယ်နဲ့ဖွဲဝါတော့ဟောတော့ကောနော်ကောနော်ကောအဲ့တောင်းဝါလေအခုတို့ခုနာရရှိုးရေဟောတော့နားနော်ဟောတိုင်းဘုံဝဲတက်ဝါလေစကင်းနဲ့ပဲစကင်းနဲ့ပဲအဲ့ဘုံတက်သွားတာပြဘသူရောဝဲထွက်လိုက်နေဘူးတောင်းလာတော့လို့ဟိုရလေးမနေခါလေးကျော်ကြောက်နေပြီကြပါတော့ကြောက်နေဆိုလို့တော့လက်မလေးပဲဖြစ်သေးလေးပဲဖြစ်တော့ချောင်းကြီးကရပါတယ်ခင်ဗျာကျန်နေကြပါဦး
啊那边呢啊巴雷啊哎呦要拍那片呀！拍了拍了。一年哈，一年。哎呀，老马老马的。老别别别别别！阿妈我别说话。阿妈我别说话呀。好，哪里呀？我你说哪片的？一年。阿妈我知道多少呀？拉倒输了。哎呀，给你打个朋友。Thank you. Oh, my God. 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 Oh, my不要了
ဖလက်ခေါ်လိုက်တယ်ဖလက်ခေါ်လို့ပြတယ်ဗျာခဏလေးဇုံထဲမှာခေါ်ရမှာကျွန်တော်ခုအချိန်သိမ့်မရှိတော့လို့အနားမချေခဏမချေရမင်္ဂါခဏဝိုင်းတယ်မချေနော်ပြေးရပါဘယ်ငါတက်ဆက်မပြေးမမြိုင်းအော်ရဟိုချူပါရဟိုချူပါဟိုပါရA1 เนาะတကယ်အဲ A1 လာအိုးရိုးရိုးဓမ္မ Watch out ဓမ္မချင်းအော်ဒီကောင်ဒီကောင်ကောင်စားနေရပဲကိုကြီးကိုကိုကြီးတက်ညော်တာဒီကောင်မရတော့ဘူး Watch out A1 နဲ့ဟောသင်ရနေရအရှိကိုကတ်ရအောင်ဝိုးရိုးရအောင်ဟောဘာအရှိမအဲ့တော့အဲ့တော့အရှိမ Mark the location ယူဒီမတ်တက်မယ်လေးတကယ်မတ်တက်မတ်တက်မယ် A3 ရလေးကိုကြီးတက်မယ်ခုအောင်လေးအဲ့ဘောကိုကောင်းလိုက်တရားဝင်ပြရတယ်။ချက်အိမ်မှာရှိမှရ။ဒီမှာဒီမှာခုန၄ရောင်းတွေ့ရတယ်။ဟိုတော့ဒါအိမ်မှာတွေ့တယ်ခုန။ဟောဒီလာဟောဥပိုင်းပြလာမှာကိုရေကတိ။အော်စမုတ်ခင်းနေကိုပြေးဖို့လုပ်နေကိုအဲ့မှာစမုတ်ခင်းနေတော့ပြေးဖို့လုပ်နေ။အဲ့မှာလူရှိရနော်။ဟောပြေးဖို့လုပ်နေ။စမုတ်ဒီလုံးဝလမ်းအောင်ပြေးတယ်။ပြေးလာအသေးပဲရ။ကဲအသေးမှာကိုအရှင်းမရှိဘူး။ဒီလားအရှင်ပဲနည်းနည်းလေးပေါ်လဲအောင်နေအသေးပဲအမစကိလေးတော့လောက်တော့ပို့ရနော် Mark the location တာကောက်ဆုံးခင်းနေပြီ Watch out ကားမှာကားလောက်တော့တည်တည်တည်အကောက်နိုင်မကကောင်းလိုက်တော့မကရအဲ့မင်္ဂလာအရှောမင်္ဂလာပြေသွားတော့ရအောင်သွားတော့သွားတော့မရအောင်သွားတော့မစသွားတော့မင်္ဂလာမင်္ဂလာနည်းသွားကြည့်ရအောင်ဟိုခိုးချက်တော့ခိုးချက်မလာရအောင်မင်္ဂလာဆုံးမလာမင်္ဂလာမင်းတက်မကြတော့မင်္ဂလာဘာလို့ကွာအကြီးရဲ့ကြောင်းမှာမကြတော့ဘူးသုံးလာပြီးတော့မနေတာကြီးတိုင်းတော့တိုင်းအေးအေးမရတော့ဘူးမင်္ဂလာမင်းတက်ဘာလို့မင်္ဂလာစားလို့ပြောပါအောင်ဟာပြေအဲ့အရင်ကလည်းမရှိတော့ဘူးဒီချက်ကလည်းပဲကျန်တော့ရအတေဖေးဒီပေါ်ကြီးကမကောင်းတော့လည်းခဏနေပြက်ခံနေရအောင်မကိုကဲငါပြောနေမိတ်ဆိုဘလူးလုံနေတော့ဟာအောက်ကလေးကကောင်းလားအတန်းမစားရတော့ဘူးဒီမမလုံဘူးမင်းတို့ကမလုံဘူးကျွန်တော်ကခုနတည်းကလုံနေတာအားကြောင့်ကြားတော့ခင်ဗျားတို့တန်ကြားနေပြောတော့တော့ပြောနေဟုတ်လားမင်္ဂလာကူရာကြီးကမိုးမင်္ဂလာပါရအတေရကိုရုပ်ပြက်နေပတ်မှာရပါငါတို့တိုင်ပတ်ပြီးရအောင်ဇုံကြီးရလို့ကျော်လိုက်တာဟောကောင်းတယ်ဟာအဲ့ဟောလိုက်တာဟောတာကြီးရောဟောတော့ဘယ်မှာလဲဒါ39 minute 39 minute ဟိုတော့ကောင်းတော့တာကိုကြီးတကောင်မင်းမကိုကြီးညို့39တော့တယ်ကိုကြီးဟုတ်တယ်ကိုကြီးအေးနေတယ်တကောင်ကောင်းမရမတကောင်းမရမလေးတက်တော့ကြည့်ပါအေးတာဆောင်ရဲနဲ့ကောင်းတော့မှတကောင်လုံးအလိုက်တက်ပြတာဟာအေးတယ်တကောင်လုံးတဲ့ open ဟုတ်တယ်အဲ့ဒါကောင်လုံးတက်အေးလားကြာလို့ awesome အဲ့တူဖို့လည်းကောင်းတယ်တော်လေးထိုင်ဆောင်တော့မနိုင်ဘူးဇုံနဲ့ထိုင်ဆောင်တော့ဝါနှစ်ယောက်လေးယောက်မနိုင်ဘူးတကောင်အေးရတော့ပဲကြာလို့အဲ့မအတိကနှကောင်တော့လိုက်တယ်တကောင်ပြန်ကယ်ဝိုင်းနှကောင်ထပ်တော့လိုက်တယ်ကြာတယ်ဟာ chicken let's go ဟုတ်တယ်ကုမ္ပဏီ AWS မလားကဲ chicken လေးဆိုလိုက်ရတာလို့ရာချစ်ပြပြောလို့ကျေးဇူးများအစ်တင်ပါတယ်ခင်ဗျာအလုံးပဲမြန်ကန်လေးပါ high tag က nice ကျေးဇူးပါအားကြောင့်ထုတ်ဆောင်ပါလားလားလေးကွာလားလားလေးပဲ friend ဆိုကောင်းချက်ဆို okay ပါ chicken တော့ထုတ်ဆောင်ပါတော့ဟုတ်လားအလုံးထုတ်ဆောင်နေအသေးလေးဓမ္မလေးလေးအပြုကြအောင်တော့မတော်မ share လေးကျွန်တော် public နဲ့ဝါ share ပြကြပါအောင်ခင်ဗျာเนาะကျွန်တော် public လေးနဲ့ဘာသာလို့ wall ထဲမှာပဲဖြစ်ဖြစ်เนาะကျွန်တော်အဲ့ပတ်ကြည့်ကူလေးပြရပါတယ်ခင်ဗျာနော်ဘာသာလို့ wall မှာ public နဲ့ရှင်းလိုက်လဲရှင်းတာတက်ပေါ်လာလိမ့်မယ်နော်ကျွန်တော်ရှင်းရအောင်ရှင်းပြရပါအောင်ခင်ဗျာပြလေးတယ်မနေ့ကနေ့တားကြအောင်နော်ကျွန်တော်လမ်းပိုင်းဆက်အောင်ပြလေးလေးဆက်အောင်ပြ wall ပြရပါတယ်တနေ့ထားပြပြရရပါတယ်နော်ကျွန်တော်မနေ့ရစီတော့ကျွန်တော်ချက်နေပြပေးခဲ့ကြပါအောင်ကဲကျွန်တော်19:19:6:25 thank you ဝိုးပြီဗျာတဲ့ဝိုးလိုက်တော့ဗျာဝိုးလိုက်တော့ဗျာဝိုးလိုက်တော့ဗျာ